အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစန်းသာနီကိုရဲ့တပတ်စာတဲတော်ပင်ဟောဆန်းကြီးကိုတင်ဆက်ပေးပါမယ်ဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုအားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုဆက်ပရမနီယာသည်ဆိုရင်ဆက်ပရမနီယာကြီးအားပေးသွားကြပါခင်ဗျာလိုက်ရန်ဆရာလေးလည်းလုပ်ပေးသွားဖို့ခမေးကြပါနဲ့နော်အားလုံးတို့ချစ်မိတ်ဆွေချစ်ပရပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေထူထောင်မေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ဆရာကြီးစံစာနေကိုရဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2023ဂျူနာရှိရနေရနေ14ရက်နေ့တော်တွင်ကာလဟာရှင်ပြိုင်မှုတွေမှာအောင်မြင်မူလနေထားနေပုံမြင့်တဲ့ဘဝခြေနေတစ်ခုကိုကုပြောင်းတုတ်တယ်ဘဝရည်မှန်းချက်စစ်တွေကိုဒီအချိန်မှာအကောင့်ထဲဖို့လို့အကောင်းဆုံးကာလဖြစ်တယ်အလုံးနေနဲ့အောင်မြင်မယ်နာမည်အောင်မြင်မှုရှိပတိုင်းမဲ့ဝေချင်းစုဆောင်းရရင်ပတိုင်းခက်ခဲတဲ့ကာလတစ်ခုဖြစ်တယ်ကိုယ်ကိစ္စတွေသူတစ်ပါးကိစ္စတွေကိုပါဆောင်ရွက်ပြီးတော့အောင်မြင်အောင်ဖန်တီးပေးနိုင်တဲ့ကံခွင့်ရည်တွေရှေ့ရည်နေမှာပေါ်ပေါက်တယ်။အဲဒီရှေ့ရည်နေမှာအသွားလာနေတဲ့ thank you ဆက်ပဲသူသဖြင့်ညနေ3နာရီတည်းနေကွယ်အတွင်းသေစားထိခိုက်မှုဖြစ်တတ်တယ်။အရှိတောင်ရက်ကိုသွားစဉ်ဥတီစဉ်ဖြစ်တတ်တယ်။ကိုယ့်ရည်နေရတော့ထူးခြားတဲ့ကံကောင်းတဲ့နေဖြစ်တယ်။အရာရာစင်ပြေခြင်းရှိမယ်ရင်းနှီးသူများနဲ့တော့စကားများတတ်တယ်။ဆယ်ရည်နေမှာမေကောင်းဆွေကောင်းထောက်ကူရခြင်းစုပေါင်းတုံ့ပြန်ကြိုးပမ်းခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်။စက်တရနေ့မှာအခွင့်အရေးမျိုးရှိမယ်။အရဝင်းနဲ့ဆက်ဆက်တဲ့ကြိုးပမ်းမှုတွေရှိမယ်။ရပိုင်ခွင့်နဲ့ပြန်ရမယ်။စက်နေ့ရနေ့ကတော့ဝေးချေးကံလုပ်ငန်းကံစီးပွားကံထူးထူးခြားခြားတိုးတက်တယ်။စက်သုံးရနေ့မှာရံပတိပက္ခလေးတွေရှိတတ်တယ်။လူရှိရောက်တူခီသွားခြင်းကိုရှောင်ပေးပါ။14ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေသုံးချပြီးတော့ဘဝတက်လန်းကိုဖန်တီးနိုင်တယ်။တနင်္လာနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းချိုးပေးနိုင်မယ်။တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နောက်ရည်တွေဖြစ်တတ်တယ်။တက်လေးငါးကနဲ့နေ့ချိုးပေးပါလေ။အညိုရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါကောင်းခြင်းကံကြမ္မာများရစေဖို့အတွက်ဂျွန်လ9ရက်နေ့မနေ့4နာရီနေ့4နာရီ50 3မိနစ်ချိန်တော်အတွက်မှာတဏှာသိတိနဲ့ခံဆန်းရှင်တဲ့အချိန်အဲ့ဒီအချိန်မှာပန်းသုံးခွင့်ဘုရားတင်ပြီးလိုရာဆုတောင်းဝေကျေးကံလုံကကံလုံးစုံကောင်းခြင်းကံနဲ့တိုးတက်ခြင်းများပေါ်ပေါက်လာပါလိမ့်မယ်ယေရှုတင်ပါ့မယ်ကနားစီရမှာကတော့တနင်္လာသားသမီးများအတွက်ဆရာကြီးစံစာနီကိုရဲ့ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇွန်လ6ရက်ကနေ14ရက်နေ့တော်အတွက်မှာရန်တိုက်ခဏနေရှင်ပြီးလောရတတ်တယ်အပြိုင်ဆိုင်ကြမှာတိုးတက်မှုကံပွင့်မယ်အချိန်မှမှုတွေဖြည့်ရှင်းရတတ်တယ်စကားပဋိပက္ခတွေနဲ့ကြုံတွေ့ရတတ်တယ်လူပေါင်းမှဆုံးဖြတ်ချက်မှသူများပြဿနာကိုယ်ပြဿနာဖြစ်တတ်ပြီးတော့အမှုခင်ဖြစ်နေသူတွေကိုလိုက်လံကူညီဖြည့်ရှင်းရတာအမှတ်ခံပေးရတာတွေကြောင့်တဲ့စာရွက်စာတမ်းလက်မှတ်ထိုးတာငွေကြေးကိစ္စဂျာဝင်တောင်းယူအမှတ်ခံတာတွေကိုရှောင်ရမယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေပြည့်ရင်းချင်းနဲ့ခက်ခဲချင်းတွေကိုကြုံပြီးမှအလိုရှိရာပြည့်စုံခြင်းကိုရရှိနိုင်တယ်ရှေ့ရည်ကြီးကအနောက်ရှစ်တည်းရန်နေများတဲ့နေ့တစ်ခုဖြစ်တယ်။အဲဒီနေ့မှာမြောင်းရက်ကိုတည်သွားစေတဲ့ဖြစ်တတ်တဲ့တနေ့တာအတွင်းမနေ့စနေခွင်းနဲ့ဆက်နေနိုင်ကြမှာတတိနဲ့ရှင်ပြီးလုံးနိုင်ရင်တော့အဆင်ပြေသွားမှာပါ။ကိုယ့်ရက်နေ့ကတော့ထူးထူးခြားခြားကောင်းတဲ့ကံလေးတွေပေါ်တယ်။အပြောင်းလဲတဲ့တလန်ရှိမယ်။မိကောင်းဆွေကောင်းထောက်ကူရမယ်။ဆယ်ရက်နေ့ထူးခြားတဲ့ကံပြောင်းလဲတဲ့တိုးတက်မှုရှိမယ်လူမျိုးကွဲချိုးပေးမယ်ဆက်တည့်ရနေ့မှာငွေရေးချေးကံကောင်းခြင်းလက်ပွင့်ခြင်းချိုးပေးခြင်းတွေရှိဆက်တည့်ရနေ့မှာရန်နောက်ဆက်တည်ဖြစ်တတ်တဲ့လူယုံဒုက္ခပေးတတ်တဲ့အညီအောင်နဲ့အနဲ့အောင်တွဲဝဲခြင်းကိုရှောင်ကြဉ်ရမယ်
ဆက်သုံးရနေ့မှာပေါ်လာတဲ့လမ်းကြောင်းတစ်တည်းနဲ့တိုးတက်မှုတစ်တည်းအကုတ်အတွက်အထူးကြိုးပေးနေမယ်။ဆယ်လေးရနေ့မှာရှင်ဤသူများနဲ့စကားများတဲ့အတိုက်ခံကြတိုးတက်မှုကိုလည်းခံရရှိနိုင်ပါတယ်။တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပါမယ်။တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နာဆက်တည်ရှိပါမယ်။နေ့လေးခုငနန်းနေ့အကျိုးပေးပါတယ်။ အညိုရောင်ပြရောင်မိခိုးရောင်တို့ကိုဝှက်ပြီးတော့အလိုရှိရကိစ္စများဆောင်ရွက်ပါ။ကောင်းခြင်းကံကြမ္မာများရစေရန်တို့ကနေနိဗ္ဗာန်မှာရှိတဲ့ဖုံးတော်ကြီးကြောင့်ပါလက်ဖက်ချောက်တူတန်းခြင်းပြုပါကျေးဇူးတင်ပါတယ်။အခုတကနာစီယာမှာကတော့အင်္ဂါတာရမီများအတွက်ဆရာကြီးစံစာဒီဘိုးရဲ့ဟောတဲ့ကြီးပဲဖြစ်ပါတယ်ခင်ဗျာ။အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ။ 2023ခုနှစ်ဇွန်လ10ရက်နေ့ရက်နေ့ဆယ်လေးရက်နေ့အတွင်းဟာအလိုပြည့်စုံခြင်းဘဝတိုးတက်ခြင်းရည်မှန်းချက်အောင်မြင်ခြင်းနဲ့ကြုံမယ်မိကောင်းဆွေကောင်းထောက်ကူရမယ်ဘဝအခြေအနေအစ်မြင့်တက်ခြင်းမူလဘဝနေ့ပုံမြင့်တဲ့ဘဝသို့ကူပြောင်းတိုးတက်ခြင်းနဲ့လောရာဆန္ဒအလုံးစုံပြည့်စုံခြင်းကိုကြုံမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောကန်ခြင်းတို့ရဲ့ ကောင်းသောနှစ်သာရကိုရရှိမယ်။ငွေကြေးကိစ္စ၊လုပ်ငန်းကိစ္စ၊စီးပွားရေးရာကံပြပြ၊ကောင်းသောနမိတ်နဲ့အကျိုးပေးသောကံနဲ့အထင်ရှားရရှိမယ်။၈ရက်နေ့မှာအသွာလာနေထိုင်ကြည့်ဆက်ရမယ်။မတော်တဆထိခိုက်မှုအနည်းကိုကြည့်ဆက်ရမယ်။အရှိတောင်ရက်ကိုဦးတည်သွားစေခြင်းရှိတတ်တယ်။ညနေ၃နာရီလေးနာရီခွဲကြာမှာမတော်တဆနဲ့ရှိတတ်တယ်။၉ရက်နေ့မှာတော့အရာရာစင်ပြေသောကံနဲ့တိုးတက်ခြင်းနဲ့ကြုံပြီ
ဒီနေ့ကတော့အလုံးစုံကောင်းခြင်းနဲ့တိုးတက်ခြင်းနဲ့ဆက်လက်ရရှိပြီးတော့မိကောင်းဆွေကောင်းထောက်ကူရရမယ်။၁၁ရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ကြခြင်းနဲ့အကျိုးပေးမှုကြောင့်ပဲအရွယ်နဲ့ဆက်ဆက်မှုအကျိုးပေးလိမ့်မယ်။၁၂ရက်နေ့မှာဝေကြီးလက်လာပါစီပွားဥစ္စာတနာဖွံ့ဖြိုးခြင်းကိုကြောင့်ပဲ။၁၃ရက်နေ့မှာ အရာရာဆင်ပြေသောနေထားနဲ့အလိုဆန္ဒမှတ်သမျှပြည့်စုံခြင်းကိုဖန်တီးရရှိနိုင်တဲ့ကံပြန်ပါတယ်။ဇာတာပတိနေဗုဒ္ဓနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးတယ်။တနင်္လာနေ့သောကြာနေ့မွေးသူများကြောင့်စိန်နောက်ဆက်လေးတွေရှိတတ်ပါတယ်။၃၆၉ကနန်းနေချိုးပေးတယ်။အနီအောင်ချက်သွင်းအောင်နှုတ်နှဲ့အောင်တို့ကိုသုံးပြီးတော့ အလိုရှိရာကိစ္စဆောင်ရွက်ပါကောင်းသောကံကြမ္မာများရစေဖို့အတွက်ဒါနသိတိနက္ခဆန်းရှင်နေနေဖြစ်တဲ့ကိုယ့်ရဲ့နေမှာပိုက်ဆံအိတ်ထဲမှာအကျွေစိတ်တစ်စိတ်ကိုအမွှေးနာသာပြပြပြီးဆောင်ရွက်လုပ်ငန်းကိစ္စများလုပ်ပါထူးခြားစွာအောင်မြင်ခြင်းငွေချေးကံကောင်းခြင်းကြုံပါလိမ့်မယ်ယေရှုတင်ပါတယ်ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2022ရဲ့နေ14ရက်နေ့အတွက်မှာငွေချေးလက်လာပါဥစ္စာတနာဖွင့်ပြမယ်အလောကံကံကောင်းမယ်ရှင်ပြန်မှုမှာသမျှအောင်မြင်မယ်ခက်ခဲအားလုံးကိုကျော်လွှားနိုင်မယ်ဘဝချင်းနေသစ်ကိုရောက်ရှိမယ်ကာလတန်ကြာပြိနေလာရောက်ကုန်ပြန်ပွင့်မယ်ကိုယ်ပိုင်ဆုံးဖြတ်ခြင်းနဲ့ရှေးတိုးလုပ်ခြင်းတို့ရဲ့ကောင်းသောကျိုးဆက်ကိုရမယ်ချက်ချင်းဆုံးဖြတ်ရှေးတိုးလုပ်ခြင်းတို့ရဲ့အနှစ်သာရကိုကြုံတွေ့ရမယ
ဒီနေ့ရာရာဆင်ပြင်းနေနေဖြစ်ပါတယ်ဒါပေမဲ့မတော်တဆထိခိုက်မှန်နေရောအထူးပြုကျူးဆန်းမယ်ဒီတစ်ခုဖြစ်တယ်အသွားလာနေတိုင်းကျူးဆန်းရမှာပါအထူးသဖြင့်အရှိတောင်ရကိုဒီသွားစင်းနေဖြစ်တတ်တယ်ညနေ၃နာရီနဲ့၄နာရီခွဲကြာသတိထားမယ်ကိုယ့်ရဲ့နေ့မှာစိုးမယ်လို့အောင်မေထားပြီးမှကောင်းခြင်းခံနေတယ်ပြန်ရဒါပေမဲ့အတိုက်ခံတော့တော်လေးများပြီးမှအဆင်ပြေမယ် ဆယ်ရက်နေ့ကတော့ရေးပါတဲ့အဆုံးဖြတ်ချက်နဲ့ဘဝတိုးတက်မှုတွေကိုဖန်တီးရရှိကြိုးပမ်းခြင်းကိုကြုံမယ်ဆတ်ရက်နေ့မှာအလုတ်အကျန်စီမှန်သမျှကိုအောင်မြင်အောင်ဆောင်ရွက်နိုင်တဲ့ခက်ခဲတဲ့ကိစ္စတွေပြေလည်အောင်ဖြေရှင်းနိုင်ဆတ်ရက်မှာမူလစန္ဒတစ်မျိုးလက်တွေ့ဖြစ်တာတစ်မျိုးကြောင်းကြံတဲ့ခက်ခဲကြတာတိုးတက်မှုကိုဖန်တီးရလိမ့်မယ်
ဆက်သောရနေ့မှာပေါ်ပေါက်လာတဲ့ခွေရည်တဲ့တွေကိုလက်တွေ့ကောင်းတဲ့ပေါ်ပြီးတော့ဘဝအောင်မြင်မှုကိုရလိမ့်မယ်ကံမြင်လိမ့်မယ်ဆက်လေးရနေ့မှာရံများမယ်ပြိုင်များမယ်မနာလူသူတွေကြားရတဲ့ဖြတ်သန်းရတဲ့နေထားနဲ့အခက်အခဲတွေကိုရင်ဆိုင်ရတဲ့ကာလဖြစ်တယ်တနည်းလာနေငါနေဗုဒ္ဓနဲ့မွေသူတွေကောင်းကျိုးပေးပြီးတော့ တနင်္ဂနွေနေ့သောကြာနေ့မွေသူများကြောင့်စိန်အောင်ရှိဖြစ်တတ်တယ်။နှစ်ရှိကိုကနန်းနေ့ကြိုးပေးတယ်။အနဲ့ရောင်ပြရင်ရောင်မိခိုးရောင်တို့ကိုဝစ်စင်သုံးဆွဲပြီးအလို့ရှိရာကိစ္စများဆောင်ရွက်အောင်မြင်နိုင်ပါတယ်။ကောင်းခြင်းကံများရဖို့အတွက်ဂျူနာကိုရဲ့နေ့ဓနသိတိနက္ခတ်ဆန်းရှင်တဲ့နေ့မှာငွေဆက်ကိုတရွက်ကိုငွေးနန်းသာပယ်ဖျားပြီးပိုက်ဆိုင်ထဲထည့်ဆောင်ပြီး အလုတ်ကိစ္စမှန်မြတ်လုပ်ခဲ့လိုက်ပါဝေကျေလုံငန်းလက်လာပါသူကောင်းခြင်းကံတွေရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်ဒီခါနာစီယာမှာကတော့ကြာတာပတိသာနုမြတ်အတွက်ဆရာကြီးဆန်းစားနေမှုရဲ့ဟောကြားခြင်းဖြစ်ပါတယ်ခင်ဗျာကြာတာပတိနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇွန်လ၈ရက်နေ့ကနေစပြီးတော့14ရက်နေ့အတောအတွင်းမှာမိမိလိုလားချက်ရည်ရွယ်ချက်တွေအောင်မြင်မယ် ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးခြင်းတို့ရဲ့ကောင်းသောကျိုးဆက်ရရှိမယ်။ကာလရှိကြဆိုင်းငံတာတဲ့လူတွေပြန်လဲဆင်ပြေလာမယ်။လူမျိုးပွဲအကျိုးပေးမယ်။ဘဝရည်ရွယ်ချက်တွေအောင်မြင်မယ်။အခက်အခဲအလုံးကိုကျော်လွှားပြီးတော့မိမိလိုရာစံတာတို့ရဲ့အနှစ်သာရကိုလက်တွေ့ကောင်းထဲပေါ်ခြင်းကျိုးပေးခြင်းရဲ့အနှစ်သာရကိုဖန်တီးနိုင်တဲ့ကံကြမ္မာရှိတယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်
ကျွန်တော်တို့ရဲ့မိသားစုကိုပြန်လဲပြီးတိုးတက်ခြင်းကိုကြုံမယ်ကိုယ့်ရဲ့နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြရခြင်းငွေကြေးလာလာပါကံကောင်းခြင်းကိုကြုံမယ်ဆယ်ရဲ့နေ့မှာအပြောင်းလဲတဲ့တိုးတက်မှုတွေကိုရရှိနိုင်တယ်ဆတ္တရဲ့နေ့မှာလုပ်ငန်းကံစီးပွားကံတက်လမ်းပေါ်ပေါက်ပြီးတော့ဘဝတက်လမ်းကိုကြုံမယ်ဆယ်နှစ်ရဲ့နေ့မှာရန်တိုက်ခံတဲ့ရှင်ပြီးလုပ်ပြီးမှအဆင်ပြေမယ
ဆယ်လေးရက်နေ့ကဥတီကျက်တဲ့နဲ့အောင်မြင်မှုကိုကြောင်းမယ်ဒီကာလအတော်အတွင်းမှာအသွားလာနေတဲ့ယူဆိုင်ရမှာကရှေ့ရက်နေ့ဖြစ်တယ်အဲ့ဒီနေ့မှာအရှိတော်ရက်ကိုဒီသွားဆယ်နေ့ဖြစ်တဲ့တဲ့ညနေ၃နာရီနဲ့၄နာရီခွဲတွင်ယူဆိုင်ရမယ်လုပ်ငန်းကစီးပွားကံတွေကောင်းစေဖို့အတွက်ကိုလည်းကိုယ့်ရက်နေ့တနာသိတိနဲ့ကဆန်းရှင်တဲ့နေ့မှာအရေးကြီးတဲ့ကိစ္စတွေဆောင်ရွက်ပါကြာသပတိ
ကျွန်တော်တို့ရဲ့မိသားစုကိုရှေ့ရကိစ္စဆောင်ရွက်ပါလက်ကမ်းမှာပြုတ်တထဲကိုအမွေးနာသက်ပဲပြပြီးလူနဲ့ဆောင်လိုက်ပါကောင်းခြင်းနှမိတ်နဲ့ကြိုးပေးခြင်းနဲ့ဖြစ်တော်လာပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါနားစီရမှာကတော့တောက်ကြတာမိသားစုဆရာအီးဆန်းသားညီကြီးရဲ့ဟောခြင်းကြီးဖြစ်ပါတယ်ခင်ဗျာအောက်ကြနေမွေးသူအားလုံးမင်္ဂလာပါနောက်ထောင်းနဲ့ဆက်သုံးခုနဲ့ဂျွန်လ၈ရက်နေ့
ရှားပိုင်ခွင့်တွေလည်းကြံ့ကြပြီးမှပြန်ရမယ်အတိုက်ခံတွေကြားရထိုးပေါက်ပြီးအောင်မြင်မယ်ဆက်ပစ္စည်းလျှက်စစ်ပစ္စည်းတွေအပျက်စီးများမယ်ပစ္စည်းလောင်ခြင်းဈေးကစားခြင်းမပြုရဘူးခီးသွားရေးကျိုးရှိမယ်ပြိုရဲသူတွေစမ်းပွင့်မယ်ရှေ့ရနေ့မှာရံများမယ်တိုက်ခံများမယ်မတော်တဆညံ့ကြည့်ဆက်ရမယ်အရှိတောင်ရကုန်တီတော်စင်တွေဖြစ်တဲ့တဲ့ညနေ၃နာရီနေ့နေခွဲကြသွားလာပြုဆက် ကိုယ့်ရဲ့နေ့ဟာလက်ပွင့်ခြင်းကံပွင့်ခြင်းတွေဖြစ်ပေါ်စေတဲ့တနာသိတိစမ်းရှင်တဲ့နေ့ဖြစ်တဲ့ဆယ်ရနေ့မှာပေါ်လာတဲ့ခွင့်ရည်တွေလက်တွေ့သုံးချပြီးဘဝအောင်မြင်မယ်ဆတ္တရနေ့မှာယံများမယ်ပြိုင်များမယ်အတိုက်ခံများမယ်ဆယ်ရနေ့ကတော့ကိုယ့်အတွက်ထူးထူးခြားခြားအောင်မြင်မှုတိုးတက်မှုတွေရဲ့အနိတာရကိုကြုံမယ်ဆယ်လေးရနေ့ကတော့အပြိုင်ဆိုင်နေအားလုံးကိုကြော်ပြီးတော့မိမိလိုရာ
တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စေနာဆက်ပြင်မဲ့တလေးကိုကနန်းနေ့အကျိုးပေးပြီးကောင်းကျင့်ကံနေ့ရှိပါတယ်အဝါရောင်အဖြူရောင်မိခိုးရောင်တို့ကိုသုံးပြီးလိုရှိရကိစ္စဆောင်ရွက်ပါ
Awayang Bamwe Lady Piyaka Lupuzo Bido, Loya Sanabu and Sanabi Yang Jobe Jingo Jomame, Jesu Timare. Sene name with you, Alo, Minglava. နှစ်ထောင်၂၃ခုနှစ်ဇွန်လ၈ရက်ကနေ၁၄ရက်တွင်ဟာအပြောင်းလဲတွေရှိမယ်စေကုသတွေလောက်ကန်ပြည့်နေမယ်မိကောင်းဆွေကောင်းတို့ဘဝမယ်ပဝင်းကျင်တဲ့နေထီတွေ့ရမယ်အကြောင်းရာသစ်တွေရွယ်ချက်သစ်တွေနဲ့ရှေ့တို့လုတ်ချင်းရဲ့အနေသာရကိုရရှိနိုင်မယ်ခီးသွားလို့ကြိုးပေးတဲ့လူမျိုးဝဲကြိုးပေးတဲ့ရှင်ပြိုင်မှုအောင်မြင်မယ် ပညာအတတ်နဲ့ပတ်သက်တဲ့ကောင်းခြင်းကံတွေပေါ်ပေါက်မယ်ရှင်းရည်ရတော့ရာရာဆင်ပြေသောအနေထားနဲ့အပြောင်းလဲတိုးတက်မှုရှိမယ်ဒါပေမဲ့မြောက်ရက်ကိုတည်သွားစရာနေရှိတဲ့တဲ့မနေ့စနေနိုင်ခွဲနဲ့စနေနိုင်အတွင်သွားလာကြည့်ဆက်ရမယ်ကိုယ်ရည်နေ့ရတော့ကိုယ်တွေ့ရာရာဆင်ပြေသောအနေထားနဲ့တိုးတက်တဲ့ကံတွေပေါ်ပေါက်ပြီးတော့လူမျိုးခွဲချိုးပေးမယ်ဆယ်ရည်နေ့လက်ဖွင့်ကံဖွင့်လိုရာပ
အထင်လွဲမှုဖြေရှင်းရမယ်စာဝဲဆန်တဲ့လက်မှတ်ထိုးတာအပေးယူလို့တာတတိထား73ရက်နေ့ကအလုံးစုံကံကောင်းခြင်းနဲ့တိုးတက်ခြင်းနေရှိပြီးဘဝတိုးတက်မှုအောင်မြင်မှုပေါ်မယ်14ရက်နေ့မှာရန်တိုက်ခနေနဲ့ရှင်ပြီးလောက်ကံရမှအပြောင်းလဲနဲ့တန်လန်းရဲ့အနှစ်သာရကိုရရှိကောင်းသောအကျိုးဆက်ကိုကြုံတွေ့မယ်တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ကြာသပတေးနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ရှိမယ်နှစ်ခုကိုယ်ကနန်းနေ့ကြိုးပေးပါလေအဖြူရောင်အစင်းရောင်မိခိုးရောင်တို့ကိုဝတ်ဆင်သွန်ဆွဲပြီးတော့အလိုရှိရာကိစ္စများဆောင်ရွက်၍ကောင်းသောအကျိုးဆက်တိုးတက်မှုတွေကိုဖန်တီးရယူနိုင်ပါလေကောင်းသောကံကြမ္မာများထူးခြားစွာရဖို့အတွက်ကိုတော့ဂျွန်လ9ရက်နေ့ဒနာသိတိနက်ခတ်စမ်းရှင်တဲ့နေ့ငွေဆက်ကူလေးတရက်ကိုအမွှေးနံတာပယ်ဖျန်းပြီးအင်းကြီးထဲထဲပြီးတော့ဆောင်းကလိုရာကိစ္စလုပ်လိုက်ပါထူးခြားတဲ့ကံတွေဆက်တိုက်ပေါ်ထွန်းလာပါလေကျေးဇူးတင်ပါတယ်ဆက်ပြီးရတာဖြစ်ပါတယ်။ဆရာကြီးဆန္ဒနည်းကိုဟောင်းနေတယ်ဆက်ပြီးတာဖြစ်ပါတယ်ခင်ဗျာ။